ba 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 ne ma ma ne na vu ke ba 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 ne ma sa ma to na vu all of your ba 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 ne ma ကဘာဂျိုကြီးရဲ့နှစ်ပေါင်း20အတွင်းယာဒီအလိုက်ပြောင်းလဲမှုတွေကိုရင်သက်ရှုမောဖွယ်ကဘာမြေပုံအသစ်မှာ NASA ကဖမ်းယူထားခဲ့ပါတယ်။ဆယ်စုနှစ်နှစ်ခုအချိန်ကာလအတွင်းကဘာကြီးရဲ့ဇီဝပြောင်းလဲမှုဖြစ်စဉ်တွေကိုဖော်ပြတဲ့ပုံဖော်ထားတဲ့ data အချက်အလက်တွေကိုဒီတစ်ပတ်မှာထုတ်ပြန်လိုက်တာဖြစ်ပါတယ်။ဂျိုရုတွင်အများကြီးကို1996စက်တင်ဘာလကနေယခုနှစ်စက်တင်ဘာလအထိအသုံးပြုပြီး data အချက်အလက်တွေကိုစုစည်းထားတာဖြစ်ပါတယ်။ပူလာရေခဲပြင်တွေယာဒီအလိုက်တိုးလာတာရောသွားတာကိုတွေ့ရပါတယ်ဒါအပြင်တမုတ်တရားတွေကအပြာအစိမ့်အနီနဲ့ခရမ်းရောင်စတဲ့အရောင်မျိုးမျိုးကွဲနေတာကနေတမုတ်တရားတွေမှာရေအောက်တက်ရှိ၍အမြောက်အများရှိတာနဲ့မရှိတာကိုဖော်ပြနေပါတယ် We can see changes over time we can see how the planet အချိန်နဲ့အမျှပြောင်းလဲနေတာတွေကိုကဘာကြီးဘယ်လိုတုံ့ပြန်နေလဲဆိုတာကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့အသေးစိတ်လေးလာကြည့်လို့ရပါတယ်သမုဒ္ဒရာတွေမှာပြောင်းလဲတာတွေတွေ့ရပြီးကျွန်တော်တို့တွေနှစ်ပေါင်း20ကျော်ကာလရှည်အတွင်းမှာသမုဒ္ဒရာတွေကလွန်သွင်းခဲ့တဲ့ phytoplankton chlorophyll ပါဝင်တဲ့ algae အပင်လေးတွေနဲ့ကုန်းမော်ကအပင်တွေရဲ့ရာသီအလိုက်ပြောင်းလဲမှုကိုလေ့လာလို့ရပါတယ်ပုံဖော်မှုအတွက်သုံးလကြာခဲ့ပါတယ်လို့ programmer ပညာရှင် Alexi ကပြောပါတယ်လွန်များတဲ့ data အချက်အလက်တွေကိုပေါင်းထားတဲ့ကွန်ပျူတာစနစ်တွေကတိုးတက်နေတဲ့အတွက်ဒီအချက်အလက်တွေကိုအချိန်နဲ့အမျှတပြေးညီပြင်ဆင်သွားမှာပါလို့သူကပြောပါတယ် The main message that we want to convey ကျွန်တော်တို့အဓိကပြင်ဆင်တဲ့ကတော့ကျွန်တော်တို့လူသားတွေနေထိုင်လို့ရပြီးအသက်ရှူလို့ရတဲ့ဂျိုဆူလို့ကဘာဂျိုပဲရှိပါတယ်တက်ရှိတွေရှင်တန်နေတဲ့ဂျိုကြီးလည်းဖြစ်ပါတယ်ကျွန်တော်တို့တွေတည်တည်ချာချာစောင့်ကြည့်လေ့လာနေပြီးကဘာကြီးကိုစောင့်ရှောက်ဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့လူသားတွေရှင်တန်ဖို့အတွက်တစ်ခုတည်းသောအနာဂတ်ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်